ကျွန်တော်တို့ကတော့အရင်တည်းကလည်းအားရင်အားတဲ့အချိန်လေးကိုလာလို့ဖြစ်တယ်ဝါသနာလည်းပါတော့ပရိုက်တာပေါ်ဝါသနာလည်းပါတယ်ဒီလှုပ်လေလှုပ်ချင်စိတ်လေးရှိရတဲ့အရောက်အောင်လာပြစ်တယ်ဒါပြီးဒီမှာလာလိုက်တာနဲ့ကိုပြောမှဆိုရင်ကိုမှပရိုက်တာစိတ်ရှိတယ်ဆိုရင်အဲ့ဒါကြီးကပို့ပြီးတော့ကြီးထွားလာတယ်လို့ကျွန်တော်ခံစားမိတယ်အဲ့ဒီတော့လည်းဒီမှာလာလို့ဖြစ်တယ်အာပြီးတော့ဒီကာလတည်းမှာဆိုလဲပို့ပြီးတော့ကျွန်တော်တို့ချိန်ပေးပြတယ်ပေါ့ချိန်ပေးပြတယ်ဆိုတော့ကျွန်တော်တို့တခြားအလုပ်တွေကခဏရက်ထားတယ်ရှူတင်နေရောဘာရောပေါ့နော်ကားရိုက်တွေရက်ထားတဲ့အတွက်ပို့ပြီးတော့အချိန်ပေးပြတဲ့အချိန်မှာကျွန်တော်အိမ်မာနေမယ်ဒီတိုင်းနေမယ်ဆိုလဲရပါမယ်ဒါကျွန်တော်တို့ဟိုအစိုးရတွေကနေအကောင့်ပြန်ရှာတာပေါ့လေကျွန်တော်အိမ်မာနေမယ်ဒီတိုင်းနေမယ်ဆိုလဲအလုပ်လည်းမရှိပါလည်းမရှိအဲ့လိုစိတ်လေးတာတို့ပြင်းတာတို့စိတ်ညစ်တာတို့ဒါမျိုးတွေရှိမယ်ဒီတိအကောင့်ရှာမယ်ကျွန်တော်ပရိုက်တာအလုပ်နဲ့ပဲချိန်ကုန်ခံလိုက်မယ်ဒါဆိုအများအတွက်လည်းအကျိုးရှိတယ်ကိုယ်တော့လည်းပို့ပြီးတော့အဲ့လိုအကျိုးရှိတယ်အဲ့ဒီအတွက်ဒါပို့ပြီးတော့လုပ်ဖြစ်တာပေါ့ရှင်ဘောတော့ပရိုက်တာတမားတရားလို့ပြောလို့မရသေးဘူးပေါ့နော်ဟိုပရိုက်တာလို့ချင်တယ်ဝါသနာလည်းပါတယ်ကုသိုလ်ကောင်းမှုရဲ့လို့ချင်တယ်အလှူဒန်းနဲ့လို့ချင်တယ်ပေါ့နော်ဒါပေမဲ့ဒီဇာပနာနိုင်ကြောင့်လိုက်တယ်ဆိုတာကတခြားအဆန်ဟူလိုက်တာနဲ့မတူတဲ့စိတ်ခံစားမှုပေါ့နော်ဒီတရားရဲ့နောက်ဆုံးခေတ်ကိုလိုက်ပုတ်ခွင့်ရလိုက်ရတဲ့ပီတီရဘာနဲ့မှလည်းလို့မရအောင်အဲ့ခါကျတော့ရုပ်ဘူတရက်လာရင်းနဲ့နောက်ရက်တွေလည်းဆက်လာခြင်းနဲ့ပြီးရင်နိုင်ရရှင်ရဲ့ကျူဘူလိုက်ပို့ပေးရတဲ့ကြောင့်မို့လို့သူတို့ရဲ့ PT ရေမြန်ရတဲ့ကြောင့်မို့လို့ပို့ပြီးတော့ဒီလိုလေးပို့ပြီးမြန်လို့လာရပေါ့နော်လူငယ်တွေနဲ့ပို့ပြီးစိတ်ဝင်စားရတယ်ဆိုရင်ကျွန်တော်တို့ကပို့ပြီးအားရှိရပေါ့နော်ဟိုပရိုက်တာဆိုတာလဲဟိုဒီလိုမျိုးအတင်းအဖွဲကြီးမှလာလုံးမှပရိုက်တာမဟုတ်ဘူးပရိုက်တာမှလည်းနှမျိုးရှိရပေါ့တကူတကပရိုက်တာနဲ့အလိုလျောက်ပရိုက်တာဆိုမိမိအိမ်မှာနေနေလို့လို့ရတဲ့ပရိုက်တာတွေလည်းရှိပါတယ်အဲ့တော့အဲ့ရလေးလည်းလို့တကယ်လို့စိတ်ဝင်စားရဆိုလဲအတင်းဖွဲ့ကိုကျွန်တော်တို့ဒီဖွဲ့ကိုလာမယ်လာလို့ရှင်တယ်ဆိုလဲအချိန်မီးပါပဲဖိတ်ခေါ်ပါတယ်ကျွန်တော်တို့လည်းတီတာတက်ထားတဲ့ဟာလေးကိုလုတ်ခဲ့ဘူးတဲ့အရာလေးပြန်ရှင်းလို့ဖို့လဲအစင်းနေမှာပဲကျွန်တော်တို့လည်းအစပိုင်းကဟိုလူတိုင်းကတော့ဟိုအစပိုင်းဆိုရင်တော့စိုးရင်စိတ်ကြောက်စိတ်ထိတ်လန့်စိတ်အဲ့လိုဘာမှမဖြစ်လာမလဲဆိုတဲ့ဟာမျိုးတော့ရှိမိတာပေါ့နော်ဟိုဒါပေမဲ့ဘာမှမဖြစ်လာတဲ့တော့ဘာမှလည်းမဖြစ်ဘူးအဲ့တော့ဒါတွေလည်းဟိုကိုတက်ကတော့နေစဉ်နဲ့ဒါလုံးနေရတဲ့အသားကြနေပေါ့နော်အဲ့တော့အဓိကတော့ကျွန်တော်တို့ကလည်းဒီဟာလေးတွေလုံးနေနေတဲ့ဒါသူတို့ကပူလောင်တာပေါ့နော်မိသားစုတယောက်ကွယ်လုံးနေဆုံးသွားတယ်လုံးဖြစ်သွားတဲ့အတွက်သူတို့ကပူလောင်ကြတယ်ပူလောင်တဲ့စိတ်လေးကိုကျွန်တော်တို့ကအကူအညီမှုလေးနဲ့သူတို့ရဲ့စိတ်လေးတဝက်အေးချမ်းသွားတယ်ဆိုကျွန်တော်တို့ကပီတိဖြစ်ရတာပေါ့နော်ကျွန်တော်အဓိကပီတိပါပဲဒါသူတို့အဆင်ပြေသွားတယ်ချုံးဝေသွားတယ်ကိုယ်ကျေနပ်တယ်ဝမ်းသာတယ်ပီတိဖြစ်တယ်ပေါ့နော်ပြီးရင်ကျွန်တော်ဆိုအခုနောက်ပိုင်းဆိုလည်းတန်ဝေကပြန်ယူရတယ်ပြန်ပြီးတော့လေမိသားစုရဲ့အဲ့လိုမျိုးသူတို့ရေငိုကြွေးနေကြတယ်စိတ်ဒုက္ခရောက်နေရဲဆိုတော့ကိုကသူတို့နေရာမှာဝင်ပြီးခံစားရတယ်အမြဲတမ်းပေါ့နော်ဝင်ပြီးတော့ငါသာသူတို့နေရာမှာဆိုဘယ်လိုဖြစ်မလဲဆိုရဲခံစားမှုမျိုးအမြဲတမ်းဒါဇာပနာတိုင်းလိုပေါ့နော်အဲ့လိုမျိုးလေးခံစားကြပြီးရင်လည်းအဲ့လိုမျိုးစဉ်းစားပြီးတော့ပေါ့နော်ကိုကသူတို့ဘက်ကနေကြည့်ပြီးရပေါ့နော်အဲ့လိုမျိုးတန်ဝေကယူရပေါ့နော်ဒါမျိုးလေးတော့လုပ်ဖြစ်ပါဘူးကိုရဲ့တန်ဝေကကတော့မဖြစ်ဘူးရှင်ဘုရားတန်ဝေကားကြာရှင်ဘုရားအကုန်နဲ့ဖေဆုံးသွားရတဲ့ကြောင့်မို့လို့ဇာပနာနိုင်ကြောင်းလိုက်ပို့တိုင်းအဖေနဲ့ကိုယ်ရဲ့မျက်နှာကိုပြောင်းပြင်းရောင်းနေပြီးလို့ရှင်နိုင်ရှင်နေရဲ့ငိုကြွေးတဲ့မျက်လုံးတွေတိတ်ဆုံးသူရဲ့မျက်လုံးတွေကိုညာအိတ်တဲ့ခါတိုင်းပြင်းပြင်းမြင်ရတယ်ပေါ့နော်ကိုလည်းတနေ့တည်ရမှာပေါ့အခုရှင်ဘုရားအမေနဲ့အမရှိရတနေ့နေ့ဒီလိုမျိုးကြုံတွေ့ခဲ့ရလို့ရှင်ဘယ်လိုခံစားရမလဲဆိုတော့အမြဲတွေးပြီးတော့စပူရရဲ့ဆိုလို့ရှိရင်တပတ်လောက်ကိုရှုပ်နေလို့မကောင်းဘူးเนาะအိမ်ရောက်တာနဲ့လဲသွားနောက်ပိုင်းကျတော့လည်းကိုစိတ်ထားတက်လာတနေ့နေ့ကျလို့ရှိရင်ကိုချက်တဲ့သူတွေကိုခွာပြီးတော့ရှုပ်ဖို့အရင်တင်နေတည်ရမှာပဲအောင်ရှုပ်ဖို့မိသားစုလည်းတနေ့ချိန်ကျလို့ရှိရင်ဒီလိုနေရာမျိုးတွားရမှာပဲပေါ့เนาะအဲ့လိုတံဝေခရရောတဖြည်းဖြည်းနဲ့ယူပြီးတော့ရင့်ကျက်လာရပေါ့ဟုတ်သူများကတော့အဲ့လိုပြောတာတော့အဆုံးပဲပေါ့เนาะကျွန်တော်ဒီလိုအလုပ်တွေလုပ်နေကိုဆိုအာစမ်းကြရဲတို့ဘာလို့ညာအဆုံးပေါ့เนาะအဆုံးပြောကြရလူရှိပါကျွန်တော်တို့လည်းအဲ့လိုတွေဟိုအဲ့ဒါကြီးယုံပြီးတော့အယုံမတည်အဲ့လိုကြီးယုံနေလဲကျွန်တော်ဒါကြီးလုံးဖြစ်မှာမဟုတ်ဘူးပေါ့နော်ပြည်သာတင်းချိုင်းမီမနင်းရဘူးလို့ဒါပြည့်ရွှေပြောတာရှိပါသေးရဲ့ဒီအလိထာယုံနေနေတိုင်းမြင်နေငိုကြွေးနေတယ်ပူဆွေးနေအပူတော်ကနေတိုင်းမြင်နေရဘလို့ဖြစ်လဲဆိုအဓိကဒါတွေကကျွန်တော်တို့ဆိုရင်တော့ပြန်ပြီးတော့ဒါကိုကြည့်ကြည့်ရမယ်ကျွန်တော်ကတန်ဝေကပြန်ယူရတာပေါ့နော်အဲ့လိုပြန်ယူရတဲ့အတွက်ဒါဟိုနေစင်နေမြဒါလေးကိုဟိုစိတ်ထဲမှာနှလုံးသွင်းပြီးတော့အဲ့လိုလုံးတင်ရတဲ့အတွက်ဟိုအခုဟိုတရားကြရပြောရမလားအဲ့လိုမျိုးပုံစံမျိုးအဝင်ကယူလာတော့အရန်လေးစားတာပေါ့ဒီဟုတ်တယ်အတီရောနေတကယ်ဒီပရိုက်တာပေါ်မှာထားတဲ့စိတ်ကောပြီးတော့အရန်ပင်ပန်းခံနိုင်တယ်ပေါ့နော်မီတက်ဆိုလည်းအကိုကရှည်ဆောင်ရပါတယ်စေဖြန်းတဲ့ဖွဲဆိုလည်းရှည်ဆောင်ရပါတယ်ဒီကန့်ဝင်တာဆိုလည်းကိုဗစ်ကာလမှာတကယ်ဒီမှာလာနေနိုင်တယ်ပေါ့နော်မင်းသားတယောက်အနေနဲ့ဒါမျိုးလုပ်နိုင်နေဆိုတာဟိုရှားတယ်လေနော်အဲ့တော့ရှင်ကအရန်လေးစားပါတယ်တော်ပါတယ်ဟိုဘယ်လိုပြောမလဲ
ဆားရောက်လာတဲ့ရောဟာလေဟိုဒီအကြောင်းတွေလည်းသိကျင်စိတ်လည်းများတယ်ပြင်းပြတယ်ပြီးရင်ဟိုမတိရရှင်လည်းအဲ့လိုတောက်ချောက်မေးရပါတော့မေးပြီးတော့အဲ့လိုဟိုစကုနဲ့ပထမဆုံးဆုံးတဲ့လမ်းကြောင်းတွေလည်းအမှန်မိပါတယ်အာတော့ဆောက်လို့လိုမျိုးမေးတယ်အဲလိုက်ပြီးတော့ဟိုသူ့မှာအဲ့လိုစိတ်မကောင်းဖြစ်ရပါဘောနော်ပထမတော့စိတ်မကောင်းဖြစ်တယ်ဒါလေးအဲ့လိုမျိုးပေါ့ကြည့်လိုက်တဲ့အချိန်မှာအဲ့လိုစိတ်မကောင်းဖြစ်တာရှိတယ်ဒါပေမဲ့ကြောက်လန့်လန့်လာဆိုတော့အဲ့လိုမျိုးမရှိဘူးအရေးတင်းတင်းဒီလောက်ကိုသူဟိုဟိုလုံနိုင်တယ်ပေါ့နော်လုံနိုင်တယ်ကြောက်စိတ်လန့်တယ်အဲ့လိုမျိုးမတွေ့ရဘူးပေါ့နော်အဲ့လိုမျိုးရှိရယ်အာပြီးတော့သူဘယ်လိုပြောမလဲဒီကိုဗစ်ကာလဆိုတော့မိန်းကလေးသူပိုဆိုးတာပေါ့ကျွန်တော်တို့လာရဲဆိုတာကဒါကဟိုကိုလေးလုံနေကြအလုပ်ဖြစ်တယ်ဒါယောက်ျားလေးတယောက်ဖြစ်တဲ့အတွက်လို့ထွက်မိန်းကလေးဒီချိန်မှာဒီလိုထွက်ဖို့ဆိုတာပိုတော့ခဲရင်းနေတယ်ဒါမင်းသမီးတယောက်လည်းဖြစ်ပြီးတော့ဒီလိုချိန်ကာလမှာဒီလိုထွက်တဲ့အတွက်အများကြီးဟိုယူပါလေမုတ်ကြည့်ရမယ်နော်ပြည်သက်ဒီလေအိမ်မှာပဲနေပါလို့တက်နိုင်တယ်များတော့အပြင်ထွက်မယ်ဆိုလဲ mask တို့mask တက်မယ်လက်စေးမယ်လူလူလူများရင်နေရာမသွားဘူးပေါ့နော်အားလုံးလည်းအားပေးရတဲ့ကျေးဇူးတင်ပါတယ်လို့ဒီကပ်ဘေးကြီးရတယ်ကြော်လာနိုင်ပါလို့ဆုတောင်းပေးပါတယ်မက်စ်အမြဲတက်ပေးပါနော်